นัทเล่มีว่าเชื่อใจในไทยเจเนอเรชั่นเนาะที่วิดีโอเลโก้สักจีเบลเนาะอารมณ์ไม่เหม่งละบ้าทีนี้มาโรเลก้านัทเล่มีว่าปวิจิตตันในเรนในไทยเจเนอเอเจเจเล่ในไทยเจเนอเรชั่นตัวอีกด้วยเอาสมุกอปเลสเน่ปูบ้าเฮาส์เอียซีเมกิงก้าแต่แค่หน่วยจังโบพี่พี่ไปจะไหมแล้วกูเปรียบๆไปแม้โปรเจกต์นักคู่ลงหาโซลูชันเนาะแน่ชีเอามีตาจันอยู่เนี่ยแม้ตะลิ่มอยู่มาติชิเนี่ยป่ะเอาสมมุติก็เป็นสาโซลูชันเลย10ปีแล้ว58อีแลเนี่ยမျိုးชาวแลจ้าแน่ชีมาติชิเนี่ยဖြစ်ပြီးတော့โอบ้าเฮาส์ဟာโซลูชันเลย58อีแล19แลเนี่ย10แอฟแลจ้าแน่ชีมาติชิเนี่ยဖြစ်ไปဒီစီမံကိန်းတစ်ခုလောက်ကိုတွားမယ်ဆိုလို့ရှိရင်လည်း19လက်နေပြီးတော့အလွယ်တကူဝေရောက်နေမှာဖြစ်တဲ့အပြင်ကိုအနည်းနာမှာဆိုလို့ရှိရင်လည်းနတ်တလီကျုံဈေးကြောင်ဈေးရုံဖက်အစားရှိရာရှိနေဆိုတော့တကယ်ကိုကောင်းမွန်တဲ့တည်နေရမှာရှိနေရပဲဖြစ်ပါတယ်တိုက်ခတ်ဖက်ဆယ်လရီဖြစ်တဲ့အိဒါရေချိုးကရေမီအစားရှိရာတွေကိုပြုတ်လုပေးမှာဖြစ်ပြီးတော့ရက်စစ်မီအတွက်ကိုပိုင်ထရန်စဖော်မာနဲ့ကျယ်ဝန်းတဲ့ကားပါကင်နေရာတွေကိုလည်းရရှိအောင်မှာဖြစ်ပါတယ်။ဒါ့အပြင်အောက်စဘူကိုပလတ်ကတိုက်ခတ်တခန်းဝယ်ယူရုံနဲ့ကားပါကင်တနေရာစားနဲ့စိုက်ကဲနှစ်စီးရနားနိုင်တဲ့နေရာတွေကိုပါရရှိမှာဆိုတော့နေထိုင်သူတွေအတွက်ဆိုလို့ရှိရင်လည်းတကယ်ကိုအဆင်ပြေစေမှာပါ။တိုက်ခတ်အကျယ်ဝန်းအနေနဲ့ဆိုလို့ရှိရင်လည်း15ပေပေ40 12ပေကွယ်42ပေ14ပေခွဲ52ပေအကျယ်ရှိတဲ့တိုက်ခန်းတွေကိုဆိုလို့ရှိရင်လည်းမိမိစိတ်ကြရွေးချယ်နိုင်အောင်ပါဖြစ်ပါတယ်။အောက်စဘူကိုပလတ်နဲ့ပူပါဟောက်စ်ကအေယာစီမဲဂိမ်းတွေဟာဆိုလို့ရှိရင်တော့သွားလာလည်းလွယ်ကူတယ်။ပဝေးချေတက်တက်လေးနဲ့အေးအေးချာချာလေးနေထိုင်ရမယ်ဆိုတော့နန္ဒလေးမြို့မှာအခြေချနေထိုင်ခြင်းတဲ့သူတွေအတွက်ဆိုရင်တော့တကယ်ကိုရွေးချယ်တင်တဲ့အေယာစီမဲဂိမ်းမျိုးဖြစ်ပါတယ်။ဒီအောက်စဘူကောပလတ်နဲ့ပူပါဟောက်စ်အရာစီမဲကိန်းကတိုက်ခန်းတွေကိုဆိုရင်အခုအညမဟောက်စ်ဒေါ်ကောနဲ့ရောင်းချပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုပဲအညမဟောက်စ်ဒေါ်ကောဝက်ဘ်ဆိုက်ကိုသွားစီးရင်သိပြီးတော့မြင်မြင်လာဝင်လိုက်တော့နော်။ဒီမှာတော့အညမဟောက်စ်ဒေါ်ကောပါလေးလေးပါအိုင်မြန်မာ house.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်။